စူပေါင်းအားနဲ့ကျွန်တော်တို့ကြော်လှားမှာဖြစ်ပါတယ်ဒီနေ့ခဲတို့လှူတဲ့ပတ်စံ32ဘီလီယံကျော်ဆိုနည်းတဲ့ပတ်စံမဟုတ်ပါဘူးကျွန်တော်တော်တော်ကြီးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းငွေ300နဲ့ပတ်သက်လို့ရှင်အရန်300လည်းမရပါဘူးရန်300လို့ရှင်ဘတ်ဂျက်ပါလေသွားပြီးတော့အများကြီးစကားပြောပါတယ်ဒါကြောင့်ဒီလှူရတဲ့ဖာတော့နိုင်ငံရဲ့ဝင်တစ်ခုကိုတစ်စိတ်တစ်ပိုင်းတာဝန်ယူပေးလိုက်တဲ့ဟာပဲဖြစ်ပါတယ်နော်ကျွန်တော်မှတ်ထားပါမယ်ဒီဟာနဲ့ပတ်သက်ပြီးတော့မှတ်ထားပါမယ်ဟဲ့လားကျွန်တော်တကယ်မျှော်လင့်တော့ပါလေ3-4ဘီလီယံလောက်ပဲကျွန်တော်မျှော်လင့်ပါတယ်ထားလောင်းပြောလို့ရှိရင်တရားတရားထက်တန်စွာနဲ့ဒီနေ့ငွေပြီးလာလှူပေးကြတဲ့လူရှင်များဒီပုဂ္ဂိုလ်များအဖွဲ့အစည်းများအားလုံးကိုထားလောင်းပြီးတော့ကျေးဇူးတင်ကြောင်းထားလောင်းပြီးပြောပြရစီနောက်မှလည်းတိုက်ပြည်ရဲ့လိုအပ်ချက်တွေရှိတာတဲ့အခါမှာလေဘာမှမပူညီဆောင်ရွက်ပေးဖို့အတွက်လည်းကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်ကျွန်တော်အနေနဲ့ကတော့8,500တိုင်ပဲဖြစ်အောင်သွားပါမယ်ကျွန်တော်တကယ်တမ်းပြောလို့ရှိရင်ဒီ8,500ကဟိုပေးခဲ့တဲ့2နှစ်လောက်ကတည်းကအပြီးရမှာပေါ့ဒါပြအကြောင်းမူကြမပြီးဘူးဖြစ်သွားပြီးတော့ဒီဘက်ကရှေးလာတော့အဲ့တော့ကျွန်တော်တို့အတက်နယ်ဆုံး8,500ပြီးအောင်အကောင့်ထဲပို့ချင်ပါတယ်ဒီတက်လည်းဝိုင်းကူညီပေးချဖို့လည်းပြောလိုပါတယ်ဒါပြအောက်တိုဘာလ1ရက်နေ့မှာကျွန်တော်ပြည်လုံးကျလူဦးရေနဲ့အင်ချောင်းဟာအဲ့ဒါတော့ဈေးကောင်းယူရေးအစီအစဉ်ရှိပါတယ်။ဒါမှလည်းအောင်မြောင်နဲ့ဝိုင်းကူညီပေးကြဖို့ ਨੇ ။အဲ့ဒီကနောက်ဆက်တည်းကတော့ကျွန်တော်တို့ကနောက်ဒီပုံမှန်အခြေခံပြီးတော့မဲဆင်းတွေပြုစုပြီးလို့ရှိရွက်ကောင်းဝေးတွေကျွန်တော်တို့လုပ်ပြီးတော့အဲ့ဒါကျွန်တော်နိုင်ငံတော်ပြည်သူရွေးချယ်တဲ့လမ်းကြောင်းနဲ့တွားကြဖို့ပဲဖြစ်ပါတယ်။ဒီမှာလည်းဝိုင်းဝန်ပါဝင်ပေးကြဖို့လည်းတိုက်တွန်းပြောကြားရင်းနဲ့ညီကုန်ချုပ်ပါ။